တိတ်ကဖြစ်ဖြစ်ခဲ့တာတွေလုပ်ခဲ့တာတွေကိုပြန်ပြောခြင်းတဲ့အခါမှာအချိန်ကာလ၄မျိုးနဲ့ဖော်ပြနိုင်တယ် simple past tense past continuous tense past perfect tense နဲ့ past perfect continuous tense အတိတ်ကဘယ်လိုမျိုးအဖြစ်အပျက်ကိုဖော်ပြလိုတာလဲဘယ်ချိန်ကဖြစ်ပျက်ခဲ့တဲ့အကြောင်းအရာနဲ့လုပ်ခဲ့တဲ့ကိစ္စရပ်တွေကိုပြောချင်တာလဲဥပမာကိုလုပ်ခဲ့တာဖြစ်ခဲ့တာတွေကိုတာမန်ဖြစ်ပျက်လို့ရိုးရိုးလေးနဲ့ပြောချင်တာလားဖြစ်ပျက်နေခဲ့တာလုပ်နေခဲ့တာတွေကိုပြောချင်တာလားဒါမှမဟုတ်ဖြစ်ခဲ့ပြီးပြီလုပ်နေခဲ့ပြီးပြီဆိုတာမျိုးကိုပြောချင်တာလားကိုပြောလိုတဲ့အတိတ်ကအကြောင်းအရာနဲ့ဖြစ်ပျက်ခဲ့တာတွေကိုဒီအတိတ်ကာလ၄မျိုးနဲ့ဖော်ပြနိုင်တယ်မိမိအသုံးပြုတဲ့ past tense ကအတိတ်မှာဘာတွေဖြစ်နေခဲ့တာလဲဆိုတာကိုဖော်ပြပေးတဲ့အတွက်ကိုပြောလိုတဲ့အကြောင်းအရာနဲ့အသုံးပြုတဲ့ tense ထပ်တူချဖို့အလွန်ရေးကြည့်တယ် simple past tense verb 2ဖြစ်ခဲ့တယ်လုပ်ခဲ့တယ်ကိုဘာဖြစ်ခဲ့တယ်ဘာလုပ်ခဲ့တယ်ဘယ်ကိုသွားခဲ့တယ်လဲအတိတ်ကဖြစ်ပျက်ခဲ့တာတွေကိုတာမန်ဖြစ်ပျက်လေးလို့ရိုးရိုးလေးပြောချင် simple past tense verb 2ကိုသုံးပါအလေအထဖြစ်တဲ့အတိတ်ကလှုပ်ဆောင်ချက်တွေကိုဖော်ပြလိုတဲ့အခါမှာလည်း verb 2ကိုသုံးပြနိုင်တယ် past continuous tense was were plus verb ing အတိတ်မှာဖြစ်ပျက်နေခဲ့တာလုပ်နေခဲ့တာတွေကိုဖော်ပြခြင်း was were plus verb ing ကိုသုံးပါဥပမာခင်ဗျအိမ်လာတော့ကကျွန်တော်ရေချိုးနေခဲ့တယ်ဖုန်းခေါ်တော့ကကျွန်တော်အိတ်နေခဲ့တယ်အတိတ်ကာလမှာတခုခုဖြစ်နေတယ်လုပ်နေတယ်ဆိုတော့ကိုဖော်ပြလိုတဲ့အခါ was were plus verb ing ကိုအသုံးပြုနိုင်တယ် was သုံးမလား were သုံးမလားဆိုတာကတော့ subject အပေါ်မှာပဲမူတည်နေပါတယ် past perfect tense had plus verb 3အတိတ်ကာလမှာဖြစ်ပျက်ခဲ့တဲ့ကိစ္စရပ်တစ်ခုဒါမှမဟုတ်ကိုလုပ်ခဲ့တာတွေကိုလုပ်ခဲ့ပြီးပြီဖြစ်ခဲ့ပြီးပြီအတိတ်ကာလမှာဖြစ်ပျက်ခဲ့ပြီးပြီလုပ်ခဲ့ပြီးပြီဖြစ်တဲ့အကြောင်းအရာကိစ္စရပ်တွေကိုပြောလိုတဲ့အခါမှာ had plus verb 3ကိုသုံးပြီးဖော်ပြနိုင်တယ်ဖြစ်ခဲ့ပြီးပြီလုပ်ခဲ့ပြီးပြီလို့ပြောချင်ရင် past perfect tense had plus verb 3ကိုသုံးပါ past perfect continuous tense had been verb ing တိတ်ကလာမှာဖြစ်ပျက်နေခဲ့ပြီးပြီလုပ်နေခဲ့ပြီးပြီလို့ပြောချင်ရင် had been verb ing ကိုသုံးပါဥပမာပြီးခဲ့တဲ့စနေနေ့ကဆရာပေးတဲ့အင်စာကိုဒီနေ့ကုန်လုပ်နေခဲ့လို့ပြောချင်တဲ့အခါမျိုးမှာ had been verb ing ကိုသုံးပြနိုင်တယ် past perfect continuous tense ကအတိတ်ကဖြစ်ရပ်ကိုဖြစ်ခဲ့ပြီးပြီဖြစ်ကြောင်းနဲ့ဖြစ်နေခဲ့တာကိုဖော်ပြရတယ်ဥပမာကိုပြန်ကြည့်ရင်အင်စာလောက်တာကပြီးခဲ့တဲ့ကာလဖြစ်တယ်အခုစကားပြောနေတဲ့ချိန်မှာအင်စာကိုလည်းလုပ်ခဲ့ပြီးပြီပြီးခဲ့တဲ့စနေနေ့ကလုပ်ခဲ့ပြီးပြီအင်စာပြီးနိုင်ဖို့တနေ့ကုန်ကြိုးစားလုပ်နေခဲ့တာကိုလည်းဖော်ပြတယ်ဖြစ်ခဲ့ပြီးပြီလုပ်ခဲ့ပြီးပြီဖြစ်တဲ့အလုပ်ကိစ္စရပ်ကိုအတိတ်ကာလမှာဘယ်လိုလုပ်နေခဲ့တယ်လဲဆိုတော့ကိုပြောချင်ရင် had been verb ing ကိုသုံးပါ